chan ta do iriya bho phe miyata swa thai bido teya do go nalong tuyne kama itade gan bhikkhave vodhi na yadi yan pinya vodhi de bhikkhave chataro de itade gan bhikkhave vodhi na to bwa chin shi ja de athe ma สีบาเยรีปะสันติอะยายารีปอตูบาลาอองโจซาบาเรเดอะริโรวอดีนันตูบาจินสีจาเรอะยายาไดมาปัญญาวอดีอติญญันอีตูบาจินติตาเลยเอกันเอโกอะเมสงบาเบเดตูเตจินตูบาจินเตมา อติญญ์โตบาจินติอเมสงโลมโหล่ะอติญญ์ဆိုတာမတိမှုကိုတိမှုဖြစ်ပယ်ဖြောင်းနိုင်တာအတိညာပဲမတိမှုတွေအမားတွေကိုပယ်ဖြောင်းနိုင်တာအခြားလားအတိညာပဲလားအော်အဲ့ဒါကိုပဲเนาะညံအစစ်စစ်နဲ့ပြောကြတာပါအဲ့ဒီတော့အတိညာဖြစ်ဖို့ဆိုရင် ယောဂီပညာနဲ့ပရမတ်ကိုခွဲပြီးတော့ပရမတ်ကိုတီမှာအမှန်တရားကိုတီးတယ်သစ္စာဉာဏ်ဒီမရရှိမှလားရရှိမှလားဒါဖြင့်အုံတီတလုံးလို့ပေါ့မခွာဘဲနဲ့မစားလို့မဖြစ်ဘူးမနွာဘဲနဲ့စားလို့မဖြစ်ဘူးတဲ့ဟိုဦးဇင်းတို့ငငယ်တုန်းကဘုန်းကြီးပြောပြလို့ပုံပြင်ဂျပန်နေလာတော့တဲ့ ဗမာအုံတီတခုစားတော့ဟဲ့ဘီလူမတဲ့ဗမာတဲ့နင်းစားတာပါလေတဲ့အုံတီတဲ့ငါကြွေအုံးဆိုရော့တလုံးယူသွားဆိုတော့အဲ့တော့သူကအခွန်နေကိုကိုက်ပြီးတော့အုံတီအခွန်စိမ့်ကိုကိုက်ခွာပြီးတော့စားတယ်နော်တော်တော်ခွာစားလိုက်ဖန်တွားတွားလွဲ့ပြဲလိုက်ဗမာစားတဲ့အုံတီကလည်းဖန်တွားတွားအဲ့ဒီလိုနဲ့ပဲတလုံးလုံးအခေါ်တွေကိုကိုက်လိုက် အခွန်စိမ့်လေးဆိုတော့လေကိုက်လိုက်စုပ်ကြည့်လိုက်ဖန်တွားတွားလွဲ့ပြဲလိုက်နေပဲနောက်ဆုံးဗမာတွေစားတဲ့အုံတိဟာလေနော်ဖန်တွားတွားပါမအရာတာမကောင်းဘူးအစီကြီးကလည်းကြီးလိုက်တာသွားဆိုပြီးတော့လေအထဲကအုံတိအစံကြတော့လွဲ့ပြဲလိုက်တယ်အစီအကြီးကြီးပဲယောဂီတို့အစင်းတို့လေတရားအားထုတ်တယ်ယောဂီတွေအားထုတ်တယ်ပေါ့ အထုတ်တဲ့ယောဂီတို့အထုတ်တဲ့တရားဟာတခါသွားထိုင်လဲအာအနာတဲ့ခြင်းနဲ့ခိုက်တဲ့ခဲတဲ့ကောင်းတဲ့ဆိုးတဲ့ဆိုတဲ့ငါမှဖြစ်နေတာဆိုတဲ့ဒီအသိနဲ့ပဲတဏှာကြီးပြီးသွားတယ်အခွန်လေးကြီးစားပြီးပြန်သွားပြန်ပြီတခါနောက်စကန်တပတ်ဝင်လဲပဲအခွန်တွေနဲ့အထဲကအသားဖြစ်တဲ့ပရမတ်ကြတော့တခါမှအစီကြီးဆိုလွတ်ပြက်ခဲတာကြီးပဲနော် တကယ်အသားကအုံတီးရဲ့အထက်ကနေခနာကိုထုချေလိုက်မှအထက်မှာအနဲ့အသားမရှိဘူးလားရှိပါပါဘုရားအေးယောဂီတို့အခုပညာကိုခွာလိုက်မှပရမတ်ဟာတရားအသားကြီးပဲအယိုးမရှိဘူးကိလေသာမဖြစ်တာပရမတ်အာယုံနော်ပရမတ်အာယုံကဘာမဖြစ်ဘူးယောဂီတို့ကိလေသာမဖြစ်ခြင်းရင်ပရမတ်ကိုအာယုံပြုတ်ပေါ်အရိယာပုဂ္ဂိုလ်တွေကပရမတ်ကိုအာယုံပြုတ် ပရမတ်ကိုဒီပြီးတော့နေတော့ကိလေသာဖြစ်သေးလားဖြစ်ပါဘူးဗျာဘုသူရှင်များကြတော့ပညာတွေကိုအာယုံပြုတော့မြင်လိုက်တိုင်းကောင်းဆိုးကြားလိုက်တိုင်းအကောင်းဆိုးတွေ့ထင်ရင်အကောင်းဆိုးကိလေသာကြီးဖြစ်မနေဘူးလားအဲဒါကြောင့်မို့တို့တော်ကောင်းပေါင်းတို့အခုယောဂီတို့ဥစဉ်တို့ဒီသုံးညတ္တဓမ္မရိပ်တာမှာပညာနဲ့ပရမတ်ကိုခွဲပြီးမှအခွန်ကိုခွာပြီးမှအထက်ကအနှက်ကိုစားမှာမို့ ဒါကြောင့်မနေ့ကသင်ခဲ့တာကပညာကိုခွာပရမတ်မှာမန်းစွာရှုရမည်နော်ခန္ဓာ၅ပါးဟာအခြားလားပရမတ်တရားလားအဲဒါကြောင့်မနေ့ကတရားနဲ့ပြန်သွားတဲ့အခါမှာမနေ့ကစကားလေးကိုပြန်နွေးအစပြောကြည့်ပါအောင်အပြောပညာသဘောပရမတ်နယညာဖြစ်ခွေ အပြောစကားမှန်သမျှကပညာသဘောတရားမှန်သမျှကပရမတ်ပဲ။နော်သဘောတရားလေးတက်တက်ပဲ။
Tapi yare sura apyo saka pshini da li ga? Apyo saka ga dake si la, tabotiya ga dake si la. Tapi apyo sura apyo yunga apyo lu dake teya ta ni ne mishire dweja. Mishida ata ni shida go shafui. Mishida ata ni? Shafui ro yara go dweja la, taboli di piang ni da la. Tabotiya lu di ye khanda bena ba? Yang ni dah agak pichin ni, cipya kabadesa. Oh, aman dia tesa dia aku tidak bo, ngati dah la nyah tidak la. Nyah ngati dah bade. Tapi yogi karena ngapa surat boleh no, tadi leswa ini be. Eri tabo poma abhi mara yogi do tabo li poma ba ma le abhi maro amami na po eri jamu gu tiya atu deka ma abhi ma ya chine so yin pinya gu kwa bhi ji agu kwa bhi ji ma le ke chi nare sura apyo chini da li ga tabo eri tabo ha tabo wa no tabo wa tiya ga nada da la Narao tu ma shila. Tapi tu ma ma shila jiko tu ti nire surega tu amantiya yao de la. Oh, di ta boli ma ba shile lo chilaito pshita ne. Nara jena ba lo la. Nara jene sura tu ma shira la ku aswe ma te ne la la. Ku se ka na de, na de, na de lo ku wa te ji ni la ba. Te te viro ji ni la no. Tete jiyen tabo mamye. Tete jiyen. Yogi ro nekenga sena na ikwaya neku dong na ikwari. Thao shab tete jikera no. Nare sore apyo liri gu pebiro. Chinere tabo liri gu jikera ba. Ketilu so ye khana ngabaha tabo teya sura li gu li. Tabo li ba. Pshin sura akang li la tabo li. Eri tabo li gu. Yare lu pyo lai ta. Pola raga tabo kusika nare lu pyo lai ta. Poni ra tabo kusika kaite kere lu pyo lai ta. Tabe apyo ri ga saka tabo ga teya. Apyo ri ga tabo ga. Yogi saka ti chena la teya ti chena. Saka ti chena yakwe te mani ti baare no. Agu yare sura ti bo yeita la siya lula. Nara ti bo yeita la siya lula. E kaliya sa ti de yare nare no. Tapi yeita jaro yare nare sura apyo saka pshani da li ga. Tabo te ya li gu kuwa yo ni da. Yare nare no. Erik. Kau ne sore subi kuha dua yoni rabe. Tige pora ta boli. Pshin kene ting kene sura ta boli no. O belu upama piomle soye. Yogi ro usendo di ma lekai bawa piu leba. Era go. O taka jiga. O mo bia yang mimanji tabiro. Ho. Mimem apyayam mubyaji tabi jiro lakayin bawaha apyayam pshatavi. Hotakama jiyatwa ziyangu chaito ziyang mimemayi lebeyi tabi ro aluo lare. Tu chilaito taha ziyangme. Aniyang taduga animime. Ho asayang mimem taduga asayimime. Ko tade mimem taing ko mimimu la. Bingo ayangu miye la. Pingu ayau amangu tiye la. Pingu amangu meminai busura mima datalu. Mima ha upadang suiri no. Pinya dipo no. Aku sayang dado lekain bawa sayang pshemini ula. No. Tembe tua sayma tina li ta sayang lu tina. Amangu apciwa apciwe. Tu atima be sayang pshemira. Lekain bawa dege sayang lu la. Tu tete mimai ye ayam tain tu mina no. Tu suere suere tain me kanagu mina.
Aku pinjai ni surat, abah tak di sah ini boleh. Enak aku tu kan, yara lu suelai, yara cipi. Di pinjai ni surat, nara lu tamai, nara cipi. Dari pinjai ni surat liya, pola ada tak boleh. Kau ni lu tamai, kau cipi. Solo tamai, so cipi. Dulu soalnya tu tamat deh, tu ciri ni mana dah min dulu. Tu tamat deh dah di dah boleh ya, akau so piara abe. Pahmi mama mati ya, piu piu lo min meno. Pah soi mama paye dah bogo dah bolo min meno. Cipie ku cipie lo min meno. Nare lo mami mu. Nare suraku soi katelai dale. Sabawa dia nada lula. Raja kana ngabah tabawa kana be. Tapi wibadana sura miman piyokji rabo. Nagu ayinggu mienjinde, nagu daingu mienjinde. Tabawa kana gu mienjinde, aswe piyokji ame. Kaungzwe, sozwe, ngazwe. Aswe pinyadi gu piyokji laito, pagati tabo te te tabo chipi. Tushire paramaka tabo te te. Tabo chipi be. Yare nare kaune sure sura pala. Rajamu vipadana sura. Aswe lo ni da mho hu. Aswe pyo ni da. Amma mi na la. Amma mi na la. Apyu apyu lo mi. Mamma mu la. Asse yao ni ta biro. Asse lo la nye ne ye. Mamma ne u la. Pata chi lo le. Mimma sura. Aswe ta chi ra. Agu lebe. Ching kane sura pola le. Ting kane sura. Soin ini boleh apa? Erak aku naalai dah ngamar, na sura, tiboli ga ceno narelu piolai dah la, ku seka pioni dah, ku pioni ku suwe, tu si de pingguli ga mata bawa, tu pinggu danci amelu ma piola, si ku si danci ma wibadana, saluara buda buda topat diri, si ku si danci de. Asi galah dabo, adi galah dabo, mete ulah, mana ulah? Ho pola nali ga dabo, ti nali ga nare, te di lah. Ku esway patwa abi. Tapi yogi nare sura, nade nade nare sura, tu ga pioni dala, ku atini te ni dala. Ku esway di te ni dana. Tu masih daga dabo memilih be. Nare nare ngama, nare nare ngama, adilu tinida. Atinigo tinida, atinigo tinida. Erejambu vipadana sura, atinmapa minago shu. Minaha dabo, tinaga nare. Minaga dabo, tinaga yare. Minaga dabo, tinaga kaunre sore. Tapi atinpanyi vipadana mapipu. Atiniga pinya. Poni daliga perma, no. Kedilusu ye yogi do, not set de la jazu ni dampiu biye. Yare nare, kaune sore sura, loka jite loka lungai. Teke sire te ya lu temeni ula. Ji, teke sire lu yongji de no. Kete mama ji, amende yama ji. Yare sura, segalo name, atan duet kubi. Teke te ya dani name, si wu. Sini dah kata bahwa dari lebar tu semua jauh pinggirnya tinggirnya papian dia terbawa li, soal ini tadi lebar li, edi terboleh ku kuah yarelu nama pira, narelu nama dali, tu masih dalam kuat nama dalam, yogi tu masih ni dalam kuat nama dalam, ku esweri tera. Habis kau lupa mana dia punya, tu terbawa liga perma. Kau piora surah lupa kena korah piora, alam punya. Begitu terbawa liga perma. Tapi yare nare surah, tu masih dalam di pin surat boligu kuat nama dalam. Yang tabio jiwa tama cek mandanya, punya ka. Tiya nyandema Tamache mandamya Jinyaka Tiya nyandema Yare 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 lukua neme kovita manida
तू पगड़ी सीधा का तबोले तटीले साईले बोरा तू टाइले ठाये बोवी प्या छिपी प्ये कुआरा खोवी रो रंगा मा यारे नारे सुरो मासो ये डेटीले यारे सो ये मचाई डे डोडा प्याऊचिना लोबा अम्मे में दीना ही मोहा किले दारे छिम दिवला ढाजाओ योगी पिन्या जाओ किले दा पिदा पिन्या आयों जाओ बाजेले नो तभी भामा को मत्योने तू अटाइले चीने टेटेले चीने स्वाइले बोवी स्वाइले छुपारा तबोली पिदा तू आ यारे नारे लो ब्योखेरा ला कुसी का ब्योनी डाला को मत्योने तबोवे पनो तभी अप्योली को या तबोली को मैं अप्योली को तबोली को तू प्यारे टाइम दी कोई मिशने ना ताजा तब्योवा दम्मचे मंदमिया इन्हें का तिया न्यादे माँ तभी यारे नारे काउने सोरे सोरा टेके शीरा ला शीरे लो ठीना ला अठिया शीते याला तभी यारा नारा सोरा टेके शीलो ला Mishibu, kuwa saimu name bida. Taniya biodalu, o, sito tamiyogu tolo bido, no, o, sonyi nam ziyo soyenle, da sonyi nam shatabi. Nakanyi nam soyenle, nakanyi nam. Ku chayde name bilo yare. Tabi me, chene yadaro piyanglu miyao. No. Ti, ku bi chindalu bi, no. सोनी नाम लो बे बियो बियो नगानी नाम लो बे बियो बियो ना चाइते ने मे गु कु मेलु मे आओ ला ए कु डिमाले पोला तम्या गु कु ने मेरी ठाई मे नी रा यादे नारे बुरे आइते कामने सोरे मामा तू टके ऐसी अम्मन दे या पिये गु जीरो तबोते दे चेनारे आलोंगा बिन्या दे जीबे ना तभी योगी यारे नारे काउने सुरे सुरा टके शीला सेठे मारो शीरे लुरो ठेने तेजा विपदना सुरा ठेंगो शुरा ला अम्यंगो शुरा ला तभी जीवा विपदना ठेमबा न्यामिनागो शुयामी विपदना ठेमबा न्यामिनागो शुयामी न्यामा भामी ले सुने तबोते दे तबोप छिपे नटा बाबा ले योगी पाराशी उसे उपयां ब्योलो यारे नो उसे पहले मोहा टाइमी रो आसागा नवाया डिलो ब्योरा महोफु योगी चंगेंगो ले चीरे कुगुराइन ले चीरो तबोते दे तबोप छिपे सरोजी अले दोसे डे बोमा छिपे बेचीरे लों ब्योला बेतु ये छिपे सुने तबावा य Pogu Tattawa ye pipi maho phu. Ena go dhuwa Pogu Tattawa lo tini ra. Tabawa ma di lu bo no. Eta jahab duro gaundo. Athi ma pa meena so ye tabo pipi pe. Athi ni gaaro yogi chaita lo tini ne. Yare jane aune ene kaite khere thone chine mure mone aune ene ta nigung pyo mako mu pinya di. Sini ra ga ta miure pipi ta lo ne. जाना आलों हाँ पियन्या मशीते यारी जी बे नो तके सीरा का तो बोली पियनी पियनी रे पोलाई प्यालाई बे अरे अशीते याली होती हैं बीबी अकु योगी रो उसे रो हो तंदरा का कन्नी ये दा सोंखे ही ना उमा परमा मटुई दे ये ना परमा मटुई दे ये सिंधाजिया म्याजी शिदाबी तजाव सेरोजी का योना कोया में बिन्या ब्रह्मा कोया में डीडी फिरवा में बीमा अलुलुआ में लो मतेंगे बुला ना कैसी ऐरो बिन्या डी आलोंगो खालाई है पकड़ी तबोते तबोप चिपे ना यारे नारे कान ऐरो यारे नारे बिन्या ठेजीलाई यारे लो ठेजीलाई यारे ऐसो ये सेका बलुनी चाइटो थोड़ा किली दा
ကလေးကြွာလာတာကုတ်ချင်တာပေါ့ပြောက်ချင်လို့ပြောက်ချင်တာချင်းဆိုရင်လောဘပဲမှန်ပါဗျာသဘောကိုသဘောလို့မသိနိုင်တာမောဟပဲမှန်ပါဗျာမောဟဆိုတဲ့အဝိဇ္ဇာဟာပရမတ်သဘောလေးကြတော့သူမသိဘူးရတာကြတော့သူသိတယ်မှန်ပါနော်ရတယ်တော့သိတယ်နားတယ်လို့သိတယ်အဲ့ဒါအဝိဇ္ဇာသိဉာဏ်အသိမဟုတ်ဘူးနော် အဲ့ဒါကြောင့်မို့သူတော်ကောင်းတို့ရေခန္ဓာကိုတိတဲ့ခါမှာတဲတဲ့ကလေးကြည့်ထဲထဲမသိပါနဲ့ထဲတာမှသိရပညာမှန်ပါဗျာနော်ဒါကြောင့်ပြောကြည့်ပါဦးဝိပဿနာအထင်မပါမြင်မြင်တာကိုရှုရမည်ရှုရမည်ဟောမြင်မြင်တာကိုရှုမိမိအထင်တွေကိုထဲ့ရယ်ကဲပြောကြည့်ပါမိမိအထင် ထဲ့လေလျင်ကိလေသာပင်ဖြစ်လိမ့်မည်ကိလေသာပင်ဖြစ်လိမ့်မည်ရားတယ်လို့အထင်လေးကိုထဲ့လိုက်တယ်လေနားတယ်ဆိုတဲ့အစွဲလေးကိုအထင်စွဲလေးကိုထဲ့လိုက်တယ်လေအမြင်တော့မပါဘူးယောဂီရားတယ်ဆိုတာလိုက်ရှာကြည့်လုံးဝမရှိဘူးနော်ရားတယ်ဆိုတာအပျော်ကြီးတက်တက်ပဲပြစရာရှိလားရှိပါဘူးဟိုမှာပြင်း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 နေတာလေးကသဘောရားတယ်ဆိုတာအပျော် အပျောကစကားသဘောကတရားအဲ့ဒီတော့ကိုယ့်အထင်လေးကိုသွားထည့်တယ်ရားတယ်လို့သွားထည့်လိုက်တာထည့်တော့စိတ်မှမကြိုက်ဘူးဒေါသပျောက်ခြင်းနဲ့လောဘအမှန်မသိမောဟကဲပြောကြည့်ပါမိမိအထင်ထည့်လေလျင်ကိလေသာပင်ဖြစ်လိမ့်မည်မိမိအထင် ထည့်လေလျင်ကိလေသာပင်ဖြစ်လိမ့်မည်အထင်တွေကိုမထည့်ဘဲနဲ့အမြင်ကိုပဲကြည့်ရင်သဘောတက်တဲ့သဘောဖြစ်ပြင်ဖြစ်ဖြစ်ကလွဲလို့နောက်ပါရှိမလဲဒါဖြင့်ယောဂီရဲ့အသိဉာဏ်ထဲမှာရားတယ်နားတယ်ကောင်းတယ်ဆိုးတယ်ဆိုတာမရှိတော့ဘူးတတ်မှတ်ချက်မလုပ်ရင်ဘယ်တော့မှမရှိဘူးပညာတရားတတ်မှတ်ချက်တည်နော် ဒါကိုကောင်းတဲ့ဆိုးတဲ့ဆိုတာဒီမရှိဘူးလို့ပြောရင်ယောဂီအသက်တွေကဘယ်လိုမှနားလည်မှာမဟုတ်တဲ့အတွက်ယောဂီအသက်တွေကိုနည်းနည်းလောက်ပြန်ရှင်းပြခြင်းပါတယ်ဘယ်လိုလဲဆိုလို့ရှိရင်ဦးစင်းတို့ဒါဝက်သားဟင်းတစ်ခွက်လို့ပြောမယ်နော်ဟုတ်ပါဘူးဟောလာလေးတငယ်ချင်းထမင်းစားဖို့ဖိတ်ထားခဲ့တယ်အမေထမင်းချက်ဒါဝက်သားဟင်းချက်ထားတယ်အဲ့တော့လာတဲ့တရုတ်ကလေးကလာတယ် လာလာလာတကယ်ချင်းရေတော်ပဲထမင်းပွဲပြင်ထားတယ်ဝက်သားကိုတည်တည်ချောင်းနဲ့နှက်ထားတာဤစိတ်နေတာကောင်းမှကောင်းတရုတ်ကလေးမြင်တော့ဟာဟင်ကောင်းလိုက်တာဝက်သားဟင်ကောင်းကောင်းမှကောင်းကြိတ်တော့မှာပဲဟာတရုတ်ကဝက်သားကိုအကောင်းလို့မြင်မသွားဘူးလားမြင်ပါဘူးဟာဟုတ်တယ်ဝက်သားကတကယ်ကောင်းပါတယ်ဟဲ့နောက်တစ်ယောက်လာတယ်မုတ်စိတ်မွေးကလေးတွေနဲ့ကောင်းလေးတကောင်လာတယ်မြင်ဝက်သားမြင်တော့မျက်နှာပြစ်တယ်
ตะยุกกะอกางโลมีเนี่ยกะลากะอโซโลมีเนี่ยตรุเนี่ยอกางโซอกางโซဖြစ်နေပြီเนาะပါပါဗျာတယောက်ကကောင်းတယ်တယောက်ကဆိုးတယ်ဝေသာဘာပြောလို့လဲကျွန်တော်အကောင်းလို့ဝေသာပြောတာလားပြောပါဗျာကဲဝေသာရဲ့အမှန်တရားကိုသိချင်ယောဂီရှားဘောကိုတင်ကြည့်ချိုးဤစိတ်အယသာဆိုတဲ့သဘောလေးပေါ်တယ်ပါပါဗျာရှားဘောမှာဘာပေါ်လဲ ตบอลีตัตติลีบ่ได้อยาตาสรว่าสวนอินตัตติลีเป้อะไรตบอลีบ่ได้ตริฐานี่เส้นมาเป็นเปียงตาได้ปอบี้เหยเปียงอมันเตียะเป้เนาะอยาตาสรตัตติเนี่ยปอบี้เปี่ยวอกางป่าล่ะป่าครับอโซป่าล่ะปอบี้เปี่ยวตาอมันเตียะครับอกุณีกิงก็โยคีโหลบาหินจุยเอ๊ะจิตตา เนาะอุเซนโนวายเวตานะแกท้าบาบาตาเป้ဖြစ်ဖြစ်ရှားဘောကိုတင်လိုက်အခုရှိသေးလားရှိတော့ပါဗျာပေါ်ပြီးရင်ဖြစ်ပြီးရင်အမှန်တရားပဲဟောအကောင်းဆိုးကြတော့ကြည်တေယုတ်ကဒါဟုအကောင်းတဲ့သူအစွဲနဲ့သူပြောလိုက်တာမြင့်မှန်တက်ကြည်တာလေเนาะဥပါဒံဆိုတဲ့အစွဲမြင့်မှန်ကြီးတက်ကြည်တော့ဝေသာကောင်းမနေဘူးလား ဟိုဟိုမောင်ကလေးပဲဥပါဒံဆိုတဲ့မြင့်မှန်ကြီးတက်ကြည်တော့အဆိုးဖြစ်မနေဘူးလား
account, so account, so Duro Piojade. With that, Piorala, Poku Suega Pioni. With Tama Shidala, a Suema Shida. With Tama Shidala, Tama Chema Shida. Pelu Mue Shabogo Betede, Povie, Chippie, Chippeca Badesa. And at the Sabe, Amanda Abbey. Janari, Alo Amanda Yam Hobu. A council let a mem hobu, so so let a mem hobu. No, Chitta Pietama, Amanda Ya. Sinalu Yame, no? Tabi a council so that the Gesi Nidala, a sweaty old ten Nidala. Pagatima, she Nidala, Mima da Chirala. Go Chide, young Dai, go mini jada. Go a sweat Dai, a council pinni jada. Wetama, council shoe. Sinzajino, the Upamali Pioni don't she did it. Now the car Uzeno, Yodia Lare, doing this way, the town to town, the town to town, where are they? A city, the Athariya, the car is singing a bit. Now, doing the, now doing the Uzeno, out of that, they chide up, or Baydari, so doing the Yanjai, Molomian, do so and Puso. And Uzuno, do you in this sanido, and ya ederila, ha, momo, mia, la, nato dali, who wins aba, oh, zero. Do you in the mid on account bait? No. Account bait, the chachide, calipare, chilube. No. One pampane. And then account bait, we don't, you know, dilu, chilu, nanago, sare, so we pili, oh. Okay. Chutu, another da, count like da. Truga, sorry. Out the count it, Nyada, sorry, out the count it, sorry, penny. Do you in the papiol? Do you in the ma papiatana mam shoe? Do a soy ma piatana, she needed. Piatana, do you in the machine, a soy machine? The bobaella. Matama, yeah, consume shoe. Go a soyri, tete genie, Ali. Deji, do you in the Ayadali Bovi? Pelu and Yay, Daya Shabot in Lepchipipe. Outa Shabot in Lepovi Piape. Amanda Yago Madiro Chisa. Account so Pinny Jara. Go Jaya, you go Chu Yam, we go Yuyam, go Banya, La Kuwa, Dabia, Ma, not the young Ama, how the day. Go Jaita, go Gone. Saroji Pure, Kungachin, Kuchina. I mean, Michida Butuzin again. No. Go Jaya go you, go Chuya go me. Go Yuya go man. Go Banya go la. Go Wadane go Honida. Amanda Yaroma Bao. We better now, sir. Amanda Yago sharp with it. That's our name, ye. That's our Amabinya di Balum Chipu. That's our Inya Mabama. We better now, Pieta. No. Namu Pitabi, wet tie, do yin the ye. Now the car, we see an insect your mass are dinner. Now, we see a bee, ye take chida. Chida Gajar of the Gamaji, wet him allowing a bee, little tape beaver de Gamaja, tape beaded de Gamajale. It was so my bombang, a big well eating came, little ye chewy mat, son Samalo, dad. Son Sai, then there's a young, a big quip yam. Hey, how many people do you dale? We said the age of Ubina Didi. Do I mean I cheat with my pure? Do I yada? My beams out. And then, I made a pure no. My nado da bedu fatale. My pure. And then, wouldn't say so lie. Say so la de Kajama. Who could Alma told her that I'd you be a woo with wasari, wine lamps and nan it. I'm a little winded, I legally, to moon and at your today. Oh, Drogando, Mario, a poke and our alley. And Nance on it, I don't come on winded. We are did in the comma, Nan Luda co out to that. Divine my lamasan, it, we with Vasaji the outhead, Joe Mount Toda. Joe like a bequest way we my basari bachelor. Eddie of Drogando, Tiaka Nane, Tiaka Muidi. Nabia Pionirala, a soeriga pion. Oh, the Samadi, Dilu Piatanari, Messi, no.
ဒါဖြင့်သူတော်ကောင်းတို့ဒီငပိအရာတာကိုဘယ်သူရှာပေါ်တင်နေပေါ်ပြီးရင်ရှာပါပါဘုရားဖြစ်ပြီးရင်အနတ်ဆိုလဲနှာခေါင်းမှာပေါ်ပြီးရင်ရှစ်ပြီးရင်ဖြစ်ပြကပါသက်စာသက်စာမသိတော့ယူထားနေကြတာဒီအကောင်းဆုံးကတကယ်လားသတ်မှတ်ချက်တည်းလားပြန်ပြောပါသတ်မှတ်ချက်မှန်သမျှပြညာကတိယဉာဏ်တည်းမှာ ဒါဥပမာလေးပြောပြီးတဲ့အခါဟောဥပမေယသွားကြမယ်ဟောဒီမှာခန္ဓာ၅ပါးပေါ်ပြီးအထည်လားသဘောလေးလားသဘောလေးပုဂ္ဂိုလ်လားတဘာဝလားမှန်ပါပါဘုရားအတုံးအခဲလားစွန့်အင်လေးလားမှန်ပါပါဘုရားအင်းသဘောခန္ဓာလေးပေါ်တယ်ပေါ်တာကိုသဘောလေးလို့မသိတော့ယောဂီတို့ဘယ်စင်တော့ကလေးရားတယ်နားတယ်ကြိုက်တယ်ခဲတယ်အိုးနာမည်ပြီးသွားလိုက်တာ နော်အရှိကသဘောပြောနေတာကနာမည်တွေပဲနော်ပြင်းသဘောလေးကိုမသိဘူးရာတာတည်တယ်နာတာတည်တယ်ကြိုက်တာတည်တယ်ခဲတာတည်တယ်ဒီရတဲ့နာတဲ့ကြိုက်တဲ့ခဲတယ်ဆိုတာဒီသဘာဝလေးကပြောနေတာလားကိုယ်စိတ်ကပြောနေတာကိုယ်ကမပြောကြည့်သဘောလေးပဲရှိတယ်တဲ့တဲ့လေးကြည့်ရင်သဘောပဲထဲထဲသီးလို့ဒီပညာတွေကြောင့်ရတဲ့နာတဲ့ကောင်းနေဆိုးတယ်ဆိုတဲ့ကိလေသာတွေဖြစ်နေတာ အကောင်းအဆိုးဆိုတာလေဒီပြင်းကနေဆိုတာလေကအကောင်းလို့ပြောလားအဆိုးလို့ပြောလားပြောပါဘူးငါကိုလို့တော့ပြောသလားပြောပါဘူးသဘောလေးတဲ့သဘောလေးဖြစ်ဖြစ်ပါနော်အကောင်းအဆိုးငါမှာဖြစ်တယ်ဟုတ်ပါဘူးအဲ့တော့အကောင်းအဆိုးငါဆိုတာသဘောမှာရှိနေတာလားကိုကပြောနေတာလားသူ့မှာပါတာလားကိုအစွဲတွေလားအေး ဒါကြောင့်ယောဂီဥပတိတာလေးကိုပြောကြည့်သဘောခန္ဓာပောစေမကောင်းဆုံးမာနဲ့မယောယာဆိုကြည့်ပါဦးသဘောခန္ဓာပောစေမကောင်းဆုံးမာနဲ့မယောယာသဘောခန္ဓာပောစေမကောင်းဆုံးမာနဲ့မယောယာ မမိနော်အခုဦးဇင်းပြောခဲ့တဲ့မြတ်ဒီဆောင်ဘုတ်ဟာလူရင်းပဲအခုပြောတယ်ဆောင်ဘုတ်ကိုမသိဘဲနဲ့တရားအားထုတ်ရင်အနာရဲကျင်းနေပူတဲ့အိုက်တဲ့ကြိုက်တဲ့ခဲတဲ့နဲ့ဒါတွေနဲ့သွားနေမှာညံမဖြစ်ဘူးနာရဲကိုသိတာညံဖြစ်မလားခွေးတကောင်ကိုဒုံနဲ့ပေါက်ကြည့်လေဆရာတို့ကြီးကဂွေကိုလည်းသေချာနာကြည့်ကြအဲ့ဒါခွေးသိဝက်သိတယ် နာရကျင်နေရတယ်ဆိုတာနွားတွေလည်းအမီးနဲ့ခန်းနောက်ခွာနဲ့နေရွေးကိုကုတ်သိဘူးလားသိပါဘူးအဲ့ဒီကသိဖို့ဒီစိတ်သားကိုဒါလောက်ထိလာစရာလိုလို့လားလိုပါဘူးအိမ်မာနေလည်းသိရဲ့သားနဲ့နာအခုယောဂီတရားဆိုတဲ့ဓမ္မဆိုတာသဘာဝနော်အခုဓမ္မဆိုတဲ့သဘောလေးမှာယာရာမရှိနာရာမရှိကောင်းတာမရှိဆိုးတာမရှိပုဂ္ဂိုလ်မရှိတတ္တဝမရှိဘာမှမရှိဘူးဖြစ်တာနဲ့ပြတ်တာပဲရှိတယ်သဘောပါရဲ့လား တော့တဲ့တဲ့လေးကြည့်ရဖြစ်တာနဲ့ပြတ်တာပဲရှိတယ်အခုတော့အကောင်းဆုံးကထက်ထက်သိနေတာကဲပြန်ပြောပါတဲ့တဲ့ကြည်ပါကိလေသာမှကင်းဖို့ပဲဆိုပါဦးတဲ့တဲ့ကြည်ပါထက်ထက်မသိရကိလေသာမှကင်းဖို့ပဲ တဲ့တဲ့ကြည်ပါတဲ့တဲ့ကြည်ပါကိလေသာမှကင်းဖို့ပဲဟုတ်ပြီယောဂီဘယ်လိုကြည်ရမှာလဲကြည်ရမှာပါဗျာရတယ်လို့ထဲ့အောင်မလားထဲ့အောင်ပါဗျာကောင်းနေဆိုးတယ်လို့ထဲ့အောင်မလားထဲ့အောင်ပါဗျာတဘာဝလေးမှာအကောင်းဆုံးမရှိဘူးလေမှန်ပါပါဗျာဝက်တိုင်းမှာအကောင်းဆုံးမရှိဘူးဒူးရင်တည်းဘာမှဆိုးအကောင်းဆုံးမရှိဘူးနော် အခုယောဂီတို့ကအချိုကြိုက်တဲ့လူကအချိုကောင်းတာနော်ကိုယ်ကအချိုဦးဇင်းတို့ဆိုရင်အချိုသိကြိုက်ခဲ့တယ်နော်အခုတော့ငတ်နေပါပြီအဲ့တော့အချိုကြိုက်တော့အချိုကောင်းတာကိုယ်ကသာအချိုကိုက်နေတယ်လို့ပြောတာတက္ကမကြီးတွေကြည့်လိုင်ကားပေါ်ကြပတ္တအိတ်ဆွဲဖြဲရင်ထဲကထွက်လာတာဇီးတုတ်ကြီးတွေပဲချောက်ပန်းတွေပဲအချင်းကြိုက်တဲ့လူကအချင်းကောင်းအစိတ်ကြိုက်တဲ့လူကအစိတ်ကောင်းကိုကြိုက်ရကိုကောင်းတာသူတို့ကောင
ဒါပေမဲ့ဇီးလုံးကုန်အောင်တိုးပြက်တာပဲခွေးတော်ရဲ့လာထားနော်တကယ်တော့အကောင်းတွေလားဆိုတော့ကိုယ်အစွဲတွေပါကိုယ်ကြိုက်ရကိုယ်ကောင်းတာနော်အဲ့တော့အစွဲပါရင်ကိလေသာပဲအစွဲပါရင်ဒီသဘောလေးကိုအာကောင်းလိုက်တာဆိုရင်လောဘဒီပေါ်လာတဲ့သဘောလေးကိုအစိုးလို့မြင်ရင်ဒေါသသဘောကိုသဘောလို့မမြင်နိုင်ရင်မောဟကိလေသာတွေဖြစ်မနေဘူးလားအဲ့ဒါကြောင့်မို့သူတော်ကောင်းတို့ရေကို့အမြင်တွေကိုလုံးဝမထဲ့နဲ့သူပြတာလေးကိုပဲကြည်ဒါကြောင့်ဆရာတော်ဘုရားကြီးကကာယမိမှန်အလုပ်ပြီးမှစောင့်ကြည့်နေတဲ့ခန္ဓာကဟောတယ်ပြောတယ်တရားကိုညံနားနဲ့နားလို့ရောမပြောဘူးလားခန္ဓာပြောတာပြတာကိုစောင့်ကြည့်နေတဲ့ကို့ကစောင့်မကြည့်ဘူးကို့ကဝင်ပြောနေတာရတယ်ရတယ်ဟောနားတယ်မလီကိုင်းလိုက်တာခန္ဓာပြောနေတာလားကိုကပြောနေတာလားအဲကိုဝင်လို့ရင်အရှုပ်ကြီးပဲအလုံးမဟုတ်တော့ဘူးအရှုပ်ဖြစ်သွားတယ်သူ့အကြောင်းကိုသိကျင်လို့ကြည်ခိုင်းတာလေကို့အကြောင်းနေသွားပြောနေတယ်နာသူ့အကြောင်းကိုသိဖို့လေ့လာနေတာလားကို့အကြောင်းနေဝင်ပြောနေတာလားအလုံးမဟုတ်တော့ဘူးအလုံးရှုပ်သွားပြီကိုလောက်တာမှန်တရားပညာသူ့တဘာဝလေးကပရမန်နော်ကဲဒီလိုဆိုရင်သူတော်ကောင်းတို့ပြန်ပြောပါသဘောခန္ဓာပုစေမကောင်းဆိုးငါနဲ့မရောရဒီဖြင်းဆိုတဲ့စွန့်အင်လေးထဲမှာအကောင်းပါလားအဆိုးပါလားငါဆိုတဲ့အထယ်လူတယောက်ပါလားအကောင်းအဆိုးငါမရောရဲ့သဘောဖြစ်ဖြစ်ပဲကြံမယ်ဒါကြောင့်အရင်တစ်ခါဦးဇင်းပြောကကောင်းဆိုးငါနဲ့မရောရင်ကွယ်သဘောဖြစ်ပြပဲကြံပါမယ်လို့ပြောခဲ့တယ်။ကောင်းဆိုးငါနဲ့မရောရင်ကွယ်သဘောဖြစ်ပြပဲကြံပါမယ်။အဲ့တော့သူ့မှာရှိတာကလည်းသဘောဖြစ်ပြကိုသိတာကလည်းသဘောဖြစ်ပြဆိုရင်မကြိုက်ဘူးလား။အဲ့ဒါအမြင်မှန်ပဲအမှန်မြင်ပဲ။နော်။ကဲဒီလိုဆိုရင်သူတော်ကောင်းတို့ပညာကိုခွာတတ်ရမယ်။ပညာကိုခွာပြီးမှပရမတ်ကိုကြည်ရမယ်။နော်။ဘာကိုခွာပြီးကြည်ရမှာလဲ။ပညာကိုခွာပြီးတော့ပရမတ်ကိုကြည်ရ။ပရမတ်ဆိုတဲ့သဘာဝလေးမှကြည်အကောင်းအဆိုးငါရှိလား။ရှိပါဗျာ။အဲ့အကောင်းဆိုးကလောဘဒေါသငါဆိုတာဒိဋ္ဌိ။အဲ့တော့ကိလေသာမပါဘဲနဲ့ကိလေသာမဖြစ်ဘဲနဲ့သိသွားပြီဆိုကြတဲ့ကနော်။သူတော်ကောင်းတို့ကိလေသာမဖြစ်ဘဲနဲ့သိလို့ရသွားပြီ။ချမ်းမာလားခန္ဓာပေါ်မှာလားခန္ဓာသိရင်ကိလေသာစင်နေလေအခုကယောဂီခန္ဓာကိုမသိဘူးနော်နာရာကြီးကိုသွားသိနေတာနာရာကြီးကိုသိပြီးမှနာရာဟာဖြစ်တယ်ပြစ်တယ်သွားလို့ရင်ဒေါသရှိရောက်နေပြီနော်ယောဂီအဲဒါကြောင့်ပညာကိုမြည်သူမဆိုခွာကြည့်နေရင်အမြဲတမ်းညံပေါ်တယ်ညံပေါ်ရင်ကိလေသာမပေါ်ဘူးနာရာနာရာတိတာညံမဟုတ်ဘူးအာဟိတ်တရိစ္ဆာန်အောင်တိတယ်ဆိုပဲနော်အဲဒါကြောင့်ယောဂီရဲ့သဘောတရားလေးတဲ့သဘောတရားလေးဖြစ်ပျက်ကုန်လေအယောတရားမဖက်တဲ့သဘောတရားတက်တက်ကိုတည်ကြည်နိုင်မလားအခု12နာရီခွဲရနေညနေ ठी ကြည်တဲ့အခါမှာကိုယ်အသိကိုကိုယ်ပြန်ဆက်လေအကောင်းလို့တည်လားအဆိုးလို့တည်လားငါလို့ထင်နေသလားနော်အကောင်းဆုံးကမရောနဲ့သဘောလေးကိုမြင်ပြီသဘောမမြင်သဘောမမြင်သဘောမမြင်မပြောဖဲနဲ့သိရင်ပွဲပြီးပြီဒီညာရက်ဖို့ပဲလို့တော့တယ်နော်အဲ့ဒီတော့ဒီပရမတ်ဆိုတဲ့ခန္ဓာ၅ပါးအပေါ်မှာယောဂီတို့အကောင်းအဆိုးငါဆိုတဲ့ပညာတွေကိုခွာတဲ့အခါမှာအမြင်ရှင်းဖို့နောက်ဥပမာတစ်ခုပြောပါဦးမယ်။ဟာဦးဇင်းတို့ဒီပေါင်မုတ်စားခြင်းနဲ့ပေါင်မုတ်စားခြင်းနဲ့ဆိုရင်ပေါင်မုတ်ဆိုတာဂျုံမုတ်တွေကိုပုံစံကွက်တဲ့ထည့်ပြီးမိနဲ့ဖုတ်တော့ပေါင်မုတ်မဖြစ်ဘူးလား။ဖြစ်ပါတယ်။ကိမ့်မုတ်ဆိုတော့လေထောပတ်လေးတကြားလေးထပ်ထည့်မိနဲ့ဖုတ်တော့လေကိမ့်မုတ်မဖြစ်ဘူးလား။ဒါပေမဲ့ပင်ရင်းကဂျုံမုတ်တော့နော်ပေါင်မုတ်ဆိုလဲဂျုံပဲကိမ့်မုတ်ဆိုလဲနံပြားဆိုလဲပလာတာဆိုလဲစမူစာဆိုလဲဣချာကွေးဆိုလဲ
ချိုးပွဲတော်ကျွေးလို့ရနေပြီနော်ခုံဆိုင်ရင်ဦးစင်းဆက်တင်လို့ရသေးတယ်နော်ပေါင်းမုတ်ကြိုက်လားကိမ့်မုတ်ကြိုက်လားနံပြားကြိုက်လားစမူစာကြိုက်လားဗလာစာဒရာကြိုက်လားဤကြကွေးကြိုက်လားပေါ့နော်ခါကြကြိုက်လားဘာကြိုက်တယ်လဲဘာပဲတဒံပြောင်းမယ်နှမ်းမယ်ပြောင်းမယ်အရှိတရားကတော့ဂျုံပဲပင်ရင်ကပါလေဂျုံပါပင်ရင်ကဂျုံပါပဲနော်ဂျုံပဲအဲ့လို့ဆိုရင်သူတော်ကောင်းတို့ရေထာရီကနာမည်တွေပုံစံတွေကပုံစံတွေကတန်ထာနာပညာပဲနာမည်တွေအားလုံးအခေါ်တွေကနာမပညာပဲပင်ရင်ဂျုံကိုတိမာပြီးမှာပေါ့အခုအဲ့ဒီလိုဥပမာလိုပဲဟောဒီမှာဖြင်းဆိုသဘောလေးပေါ်လာယောဂီကปรมัตถะทิศาကိုမသိတဲ့သူကအာပြားလိုက်တာနာလိုက်တာကိုက်လိုက်တာခဲလိုက်တာအောင်းလိုက်တာအင်းလိုက်တာခေါင်းကိုက်တာဇေကျိုးဇေကျော်ထိုးတာအမလီခေါင်းမူတာနာမည်ရီနာမည်ရီဖြစ်နေတာကသဘောနော်အားလုံးကအပျော်ဒါဖြင့်အပျော်တွေကပျော်မနေနဲ့တကယ်ပင်ရင်ဖြစ်တဲ့သဘောလေးကိုသိလိုက်ခန္ဓာပဲနပါသူလန်းစင်ကဖြစ်ချင်းနဲ့အဲ့ဒါပဲလေအခုတော့ပေါင်းမုတ်စားမယ်၊ကိမ့်မုတ်စားမယ်၊နံပြားစားမယ်ဆိုတာတည်းဟာတဒံတွေကိုနံမဲတွေကိုပြောနေကြတာ။ပင်ရင်ကတော့ဂျုံမုတ်ပါပဲ။ရားတယ်ဆိုတာအပျော်ဖြစ်နေတာလေးကနားတယ်ဆိုတာအပျော်ဖြစ်ပေါ်လာတာကကြိုက်တယ်ဆိုတာအပျော်ဖြစ်နေတာလေးကနော်ဦးစင်ကလေဟိုတုန်းကဒီဖြစ်စကြောတချောင်းကလေမျက်မှန်မတက်ခင်ကမျက်စိအားနေတာလေပါမှာပေါ့။စားလဲဖတ်တော့လေဒါစကြောထိုးတာစကြောထိုးလိုက်ပါရာစီတမောပေါက်လိုက်ပါရာစီတမောဆိုရင်လေတစ်ခါကတ်လိုက်ဝယ်ထားတာနောက်တော့ပရမတ်တရားတွေကိုခွဲခြားသိတတ်လာတဲ့အခါကျတော့စစ်ဆိုတာလည်းမရှိဘူးအကျော်ဆိုလည်းမရှိဘူးထိုးတာလည်းမရှိဘူးနော်ဒါတွေကနာမည်တွေဆိုင်းဘုတ်တွေပြောနေတာတကယ်ဖြစ်နေတဲ့အရာလေးကိုကြည့်လိုက်တော့ဖြင်းဖြင်းဖြင်းတင်းကနေတင်းကနေတင်းကနေဆိုတာတတိလေးပြနေတယ်သဘောလေးထင်ရှားတယ်စွန့်အင်လေးပြသဘောထင်ရှားဘာထင်ရှားသဘောထင်ရှားတင်းနေတင်းနေတင်းဆိုတဒင်းနဲ့တဒင်းတူသလားမတူအတိုးအဆုတ်ပြနေတယ်နော်တင်းဆိုတဲ့သဘောလေးအတိုးအဆုတ်ကပြောင်းလဲနေတာနော်အဲ့ဒီတော့ခါတိုင်းရဲ့ဇက်ကြောတက်တယ်ဆိုတဲ့အပြောစကားကိုဖယ်ပြီးတော့သဘောတရားလေးကိုကြည့်နေတော့သဘောမမြဲသဘောမမြဲသဘောမမြဲလို့ကြည်သွားတယ်ပါရာစီတမောမတော့ဖြစ်တော့ပါဘူးနာယောဂီစစ်ကြောတက်တယ်ဆိုရင်စိတ်ကဘယ်လိုနေလဲချိုက်ဘူးနေသက်လားနေပါဘူးခံစားချက်ကောင်းလားကောင်းပါဘူးဒေါသတွေဒေါသပါလေကိလေသာဖြစ်နေတာကသဘောလေသိနေတာကစစ်ကြောတက်တယ်နှလုံးသွင်းမလို့ကိလေသာဖြစ်တာအတိမာလို့ကိလေသာဖြစ်တာအမြင်မာလို့အယူမာလို့အစွဲမာလို့ကိလေသာဖြစ်တာအမြင်မှန်ရင်လုံးဝကိလေသာမဖြစ်ဘူးတဘောတဘောလို့မြင်လေယောဂီစဉ်းစားလို့ရလားတဘောပါရဲ့လားအဲ့လိုစဉ်းစားနေရမယ်တွေးခေါ်နေရမယ်အဲ့ဒါဘာလဲစဉ်းစားနေတာဘာလဲတွေးခေါ်နေတာဘာလဲစာလို့ပြောရင်တာမသင်္ကပ္ပမေခင်သဘောကိုသဘောလို့မြင်သွားတာကတာမဒိဋ္ဌိမေခင်သဘောပါမလားအေးတရားကိုဘာနဲ့အာထုတ်တယ်အာထုတ်ပါအာထုတ်ပါရပါလိမ့်မယ်ဒီလိုသားဆိုရင်အဲ့ဒီတော့ကောင်းတို့ရေဒူးနာတယ်ဆိုတဲ့ယောဂီများကလည်းဒူးဆိုတာအပြောစကားနာဆိုတာအပြောစကားနော်အခုယောဂီတို့ဒူးဆိုတာရှာကြည့်လေနော်ကန်ကြည့်ကန်ကြည့်ပြောတာမာတာပထဝီပူတာအေးတာတေသောလှုပ်တာငြိမ့်တာဝါယောဟောအတုံးခက်ဖွဲ့စီထားတာအာဘောဓာတ်လေးပါးပဲတွေ့တယ်အဲ့ဒါကိုမသိလို့ဒူးလို့နာမပညာတက်ပြီးခေါ်နေတာနာဆိုတာအပျော်ဖြစ်နေတာတင်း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 စစ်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 ဆိုတာအကောင်လေးလားစွန့်အင်လေးလားစွန့်အင်ပါဘူးစွန့်အင်ဟာပုံကူလားတဘာဝလားတဘာဝနာတတ်သလားနာရာရှိလားဒါဖြင့်နာရာလို့သိတာသူ့အရှိကိုသိတာဟုတ်လို့လားဟုတ်ပါဘူးအရှိကသဘောအတိကနာရယ်တဲ့လွဲမနေဘူးလားလွဲနေပါဗျာနှလုံးသွင်းမှားလို့ပဲ
Rồi nà rê lù nà lông tuyên lại đà nè, sẽ cả chạy là. Chạy đó ta bè. Thá bè yô kì, nà lông tuyên mà mẹ hú sù yên, chạy tà lù thay, chạy tà lao thay, chạy tà lù nì. Chị nì đà gà rô kì lì tà bè nò. Thá chào bèm bèo chì bà, á thô mù đài mà. Kì lì tà. Chị mà là mạ lạ mạ đi. Parama ayo, ti khai cho, pya kong ki li da. Parama ayo, ti khai cho, pya kong ki li da. Oh, ki li da ma phi yin de ya ve. Thái này ta lao le thái no, xe này ta lao le xe no, toa này ta lao le toa, ai này ta lao le ai. The Kuluma, Paraman, Mimi, Dwade, Yogi, and Selina, the D. Sida chain and the Ajib Shazia Maluro. Paramago, Mamin, Negro, Yala on Sound the Yare, Nala on Sound the Yare, Pula on Sound the Yare, Pinya Dibu Sauda. Paraman Sausia Maluru. Yogi at the Kulu at Dabenapa. Second, I paupianid, Yogi, Apioni led to what the Yapianid. The Bobaila. ถ้าเป็นเตียงหัวมันตีในเนี่ยเนี่ยลิ้นคู่ปอยยาบีบ่อะไรฉลาดประมาณเนี่ยล่ะโอ้แต่ดันดาราลงอ่ะปีนี้ดีกว่าสวยแค่จาราบีอากูพยายามเปล่าละเอ็ดดี้ประมาณกูตีสีผู้ประมาณตีเนี่ยกิเลสทำมาเขี่ยผู้เลยอากูพิมพ์พิมพ์เมื่อสุดาตะโพลีบีพิเศษกะลีมาอาการสูสีละอาการเลมิสีสูเลมิสีพิจารณาเนี่ยพิจารณาเวที อกางซูสุเรอกางโลภะอโสโดตะไม่ศีผู้สุเยไม่สินเจผู้ล่ะสินครับเอริพิมพ์ๆๆสุดาตัตตวะลีลาตบอเตียลีลาแล้วเปตัตตวะสินเดฐิไม่สินผู้ล่ะอะเรเจ้าตบอขันนาปอเสมากางซูงาเนไม่ย่อหย่าไม่ย่อเวเนจี้ยตบอลีเวจันเนลีผิดๆกะลีเวศีเดลีอกุโยคีรู้โยยีย่อหย่าย่อเสียฤจีกาย่อหนีไล่จ่าดา ไอ้ดิโลนี้မျိုးเนี่ยก็တော့เสเนี่ยกุเซียนก็16เนี่ยหลောက်จ๋าเลยไอ้ดิโลนี้เนี่ยบาริยาแก่เลยพระอาชิเมีย16เนี่ยอ้าတော့ยาแก่เลยจุ๊บเพิ่นมาบุญีตะโลงอปุบุญีป้องนี่แก่เลยญ่นน่อไม่ยาแก่อะกูรู้ปัญญาเนี่ยปรมัตต์กูควยไล่มาฮ่าปรมัตต์ขันธ์กูแลมีย่อกิเลสตาไม่ผิดเพ้นนี่รู้ยาเยตาเนี่ยจาจาติเยจาจาไม่ผิดผู้ แต่เจ้าหมู่จาจาลีตีนี่แหละปรมัตตินี่นี่บาตินี่เนี่ยมาแล้วเกปโยจีบาปรมัตต์อายุติไขจงติไขจงปยกงกิเลสตาอายุปัญญาอายุปัญญาสวยอยู่มาสวยอยู่มาผิดตะกิเลสตาผิดตะยาเรสุดะปัญญากูแท้ไล่โทตะผิดตา นะเจ้าชินยินโลภะอมันไม่ติโมหะกิเลสตาเนี่ยผิดมันตานาเรลุตีไล่ยสิทธิ์กูเปลี่ยนจีบลูนี่แหละใช่กูนะใช่โดตาเปนะเออโดตาสิทธิ์ผิดตาน่ะนาเรลุตีไล่ตาตีตาสิทธิ์ตีน่ะบดุแลไอ้สิทธิ์มาโดตาผิดตาบีโดตาเนี่ยสิทธิ์สิทธิ์นะ ไอ้ดิโรกิเลสตาผิดเด้สู่กระเดะกากูเนี่ยณะลงตวินมั่นจริงเนี่ยปรมัตต์กูมีอ่องจีปรมัตต์สู่ดาตบาวะอะกางซูงามาปาวูเนาะถ้าเปียโยคีรู้อุเซนโดมาอะกางโลเลติเดซูโลเลติเดงามาโลเลทินเนเดไอ้ดิโลนี้เนี่ยก็รอเจซูไม่มาหรอกครับถ้าเปียชื่อกูญาณเนี่ยอัธุเมเนาะ ญาณนี่อัธุบาตรอกางโลเยกิเลสตาผิดเดซวยแลกูติเดบ่ผิดผู้สุแลกูติเดเมี้ยเสียไม่รู้တော့บุเนาะมุฑโฑลีชิใจพ่อมุ่งติพี่รอเบญญาญาบีรู้เมี้ยเสียไม่รู้เนาะครับเนี่ยกูก็อติสงเสียรอจี้ก็เปล่าตาเวตูเนี่ยเมี้ยยันตุ้มมาบ่เด้อ๋ากูณะลงตวยแม่นๆๆสรอกูติเดอะกูย้าเดลูติไล่มาตัวบี ชินิดากะตบอตบาวะนี่เนาะอี้ปู่ด้วยสมมุจอมมาพิงกันเนี่ยปอตาอาจารย์น่ะแล้วตบาวะอโจก็แล้วตบาวะ
အကြောင်းအကျိုးတဘာဝအကောင်းဆုံးမပါရမသင်ခဲ့ဘူးလားသိပါပါဘုရားအဲ့ဒီတော့ယောဂီပရမတ္ထတရားဆိုတာတဘာဝတရားကိုပြောတာဒါဘိဘိပရမတ္ထဓမ္မနာမဒါဘိဘိခတိဥဒ္ဒအလုံးစုံဂုံတော့ပရမတ္ထဓမ္မနာမပရမတ္ထတရားတို့မြည်ဒီကအာဂါရဝိတဘာတော်တန်ဌာနာရဟိတာဟွန်တိအချင်းခတိဘေခါကာလမျိုးမှာမဆို တဏ္ဌာနာရဟိတတဏ္ဍလုံးဝမရှိပါအထေလုံးဝမရှိပရမတ်ဆိုတဲ့ခန္ဓာ၅ပါးမှာဘာလုံးဝမရှိဘူးတဏ္ဍမရှိဘူးနမိတ်မရှိဘူးအယိတ်မရှိဘူးအယောင်မရှိဘူးအကောင်မရှိဘူးအထေမရှိဘူးအတုံးမရှိဘူးအလုံးမရှိဘူးအခဲမရှိဘူးအယေမရှိဘူးအဖတ်မရှိဘူးအမုံမရှိဘူးဘာမှမရှိဘူးတဏ္ဍလုံးဝမရှိဘူးတဲ့တဏ္ဌာနာရဟိတော့ ဒါပြဘာများရှိလဲဖုရားဆိုရင်ညံတဲမှာသိရတယ်အာဂါရဝိကာရဂရိယမတ္တမေဝတိအမှုရလေးပဲရှိတယ်ဘာလေးပဲရှိတယ်အခုညံတဲ့ကြည့်ဖြင်းဆိုတာအကောင်လေးလားအမှုရလေးလားအမှုရလေးပါဘုရားဖြင်းဆိုတာအကောင်လားအမှုရလေးလားအမှုရလေးနော်သူ့အလောက်ကမတူတာလေးကိုပြတယ် မတူတာဟာဖြစ်ဖြစ်ပဲပြောင်းလဲနေလို့လေနာဒါကြောင့်မို့အာဂါရဝိကာရကရိယာမတ္တမေဝတိအမှုရာလေးများသာရှိပါတယ်အဲ့ဒီအမှုရာလေးကမတူတာလေးကိုပြပါတယ်ကဲယောဂီပြောကြည့်ပါသဘောအမှုရာမတူတာမြန်မာဖြစ်ဖြစ်သည် ဦးဇင်းရဟမကြီးပြောတယ်လို့လည်းဖြစ်နေအောင်မယ်ရှင်ဘုရားပြောတယ်ဖြစ်ဖြစ်ကိုအရှင်ဘုရားတို့ယောဂီတွေကလည်းဖြစ်ဖြစ်လို့ပြောလိုက်ဘုန်းကြီးကလည်းဖြစ်ဖြစ်လို့ပြောလိုက်တော့သူကမကြည့်ချမ်းဘူးဟာသူကရိတ်တာတော်တော်စုံနေတယ်တအားလဲကြိုးစားတယ်အရှင်ဘုရားတို့ပြောတယ်ဖြစ်ဖြစ်ကိုတပီတော့မမြင်ပါဘူးလို့လာရှောက်တယ်ဟဲတကမာကြီးရဲ့တကမာကြီးကဘယ်လိုဖြစ်ဖြစ်ဆိုရင်လည်းအရှင်ဘ
ตะกะมาจิผิงกะเน้ဆိုတဲ့အမူရာလေးကိုမသိဘူးလားယာရာလေးမသိဘူးလားလို့မေးကြည့်တယ်သိတယ်အဲ့ဒါယာရာဆိုတဲ့အပြောကိုဖြုတ်လိုက်အမူရာလေးမပေါ်ဘူးလားမပေါ်ပါဘူးခင်ဗျာအမူရာလေးကမတူတာလေးကိုပြောင်းလိုက်တာလေအမူရာလေးရဲ့မတူတာလေးကိုမသိဘူးလားဆိုတော့ဒါတော့သိတာပေါ့ခင်ဗျာတဲ့ဟောကြည့်သူကလေအကျဉ်းကြီးကိုရှာနေတာနော် ဆရာတော်ဘုရားကြီးကတိမ်မွေ့တာလေးကိုမြင်အောင်ကြည့်ခိုင်းတာနော်အမူရာလေးကခန္ဓာ၅ပါးမတူတာလေးကဖြစ်ချင်းဖြစ်ချင်းတရားပြန်ပြောကြည့်ပါသဘောအမူရာမတူတာမြန်မာဖြစ်ဖြစ်ရှုခဲ့တယ်လို့ဆိုရင်ယောဂီတို့အကောင်းအဆိုးတွေဆိုတာတကယ်ရှိတာလားသတ်မှတ်ချက်တွေလားကိုကြိုက်ရကိုကောင်းတာနော် တကယ်ပေါ်တာကသဘောခန္ဓာပဲနော်ပါ၅ပါအဲ့ဒါကိုအကောင်းဆိုးဆိုတာသူ့မှာရှိတာလားသတ်မှတ်တာလားသတ်မှတ်ချက်မလျော်ဘဲနဲ့ကြည့်နေရင်သဘောလေးဖြစ်ဖြစ်ပဲရှိတာပေါ့နော်ကဲဒီလိုဆိုရင်ပရမတ်ဆက်ဆက်သဘောလေးတဘာဝလေးကိုမြင်နေရင်အကောင်းဆိုးငါသုံးခုပြုတ်မသွားဘူးလားပြုတ်ပါဘူးအကောင်းဆိုးကကိလေသာငါကဒိဋ္ဌိ အဲ့ဒီတော့လောဘဒေါသဒိဋ္ဌိတွေကွာပြီးတော့ခန္ဓာကိုသိနေတဲ့ဉာဏ်အမြင်ကမစင်ကြယ်ဘူးလားမစင်ကြယ်ပါဘူးအဲ့စင်ကြယ်မှာပေါ့ယောဂီရဲ့ပရမတ်ကိုမြင်လို့ကိုဒါဖြင့်မစင်ကြယ်တဲ့အမြင်မျိုးကတော့အာထုတ်တလို့ကြိုးစားကုန်သွားမယ်မောင်ပုံစောင်းတတ်ပါမလားတတ်ပါဘူးအဲ့ဒါကိုသိတော်မူမြင်တော်မူလို့ဆရာတော်ဘုရားကြီးကပရိသတ်သမုပ္ပါဒ်ကိုအခြေခံပြီးဟင်ဟာလားယုံနံခွဲပြီးတော့ပည
ကဲအချိန်လေးစီးပြီမနေ့ပြန်နေ့မှာဆက်ခွဲမှာမို့ကိုင်းတာဒုခေါ်တော်ကြပါဦးဆို